မိခင်ကိုပြန်တက်ခဲ့လို့ထောင်ချသွားတဲ့မင်းကလေးပြန်လို့လာတော့မယ်။အားလုံးပဲမင်္ဂလာပါ။ဘကန်အန်တာတိန်မန့် channel ကနေပြန်လည်ပြီးတော့ကြိုဆိုလိုက်ပါရစေ။ဒီနေ့မှာတော့ကျွန်တော်ကလူသက်မှုနဲ့ထောင်ချခဲ့ပြီးထောင်တန်ကာလမပြည့်ခင်မကြခင်မှာပဲပြန်လို့လာတော့မယ်။ဆယ်ကျော်သက်လူသက်သမားတွေအပြည့်ကြီးလုံးပြီးသုံးဘဝအပြည့်ဆက်တောင်မကြည့်နိုင်လို့သုံးသက်တိတိထောင်ချခံခဲ့ရတဲ့ဆယ်ကျော်သက်တွေနဲ့ထောင်ကနေထွက်ပြေးဖို့ကြိုးစားခဲ့တဲ့အပြစ်သားဆယ်ကျော်သက်တွေကြောင့်စူးစီးတင်ဆက်ပေးကြပါရစေ။အဲ့ဒီအချိန်မှာကိုမိဘနဲ့မိသားစုကိုပြန်တက်ခဲ့တဲ့သူတွေနဲ့ကျွန်တော်တို့တွေးမထမိလောက်အောင်ငယ်သေးတဲ့ကလေးတွေလည်းပါနေတာမို့လို့သူတို့ဘာကြောင့်ဒီအရွယ်လေးနဲ့လူသားကြရလဲဆိုတာတစ်ချက်လောက်ကြည့်ကြည့်လိုက်ရအောင်အကြောင်းအရာလေးကိုမစခင်မှာကျွန်တော်တို့ရဲ့ channel လေးကို like and subscribe လုပ်သွားကြဖို့ဖိတ်ခေါ်လိုက်ပါသည် Gypsy Road Blanchard မိခင်အရင်ကိုတတ်ခဲ့သူပထမဆုံးအနေနဲ့အမေကိုပြန်တက်ခဲ့လို့ထောင်ချခံလိုက်ရတဲ့ဆယ်ကျော်သက်ကောင်မလေးတဦးကြောင့်ပြောပြပေးခြင်းပါတယ်အဲ့ဒီကောင်မလေးက2016ခုနှစ်မှာမိခင်အရင်ကိုတတ်ခဲ့ပြီးမဲ့ထောင်ဒဏ်ဆယ်နှစ်သာကြာခံခဲ့ရပါတယ်ဒါပေမဲ့ထူးခြားစွာပဲဆယ်နှစ်မပြည့်ခင်2023မှာပဲပြန်လည်လွတ်မြောက်လာတော့မှာဖြစ်ပါတယ်။ तू မဘလို့အင်အားတွေနဲ့လှဲ့ကွက်တွေရှိနေလို့ဖြစ်မလဲ။ तू မနာမည်ကတော့ Gypsy Rose Blanchard ဖြစ်ပြီး तू မမိခင်ကိုတော့ DD လို့ခေါ်ပါတယ်။ DD ဟာ तू မတော်တော့မိခင်ကောင်တူဦးမဟုတ်ခဲ့ပါဘူး။ तू မကိုမကြကနရိုက်နှက်ပြီးစိုးစိုးဝါးဝါးဆက်ဆံတဲ့လို့ तू မအိမ်ပေါ်ကနေစင်းသွားဖို့လှုပ်တော်လေလုံးဝလက်မခံခဲ့ပါဘူး။ဒါပြင် DD ဟာ Gypsy ကိုပျောက်သွားကြည်အောင်ဆောင်ဖို့ဖိအားပေးခိုင်းစေခဲ့ပါတယ်။ဒါမှသာသူဟာတမိဖြစ်သူပျောက်သွားတဲ့အကြောင်းပြချက်နဲ့အာမခံငွေတွေရရှိနိုင်မှာမို့လို့ဖြစ်ပါတယ်။အဲ့ဒါတည်းစိုးရတဲ့အချက်ကအသက်16နှစ်ရှိပြီဖြစ်တဲ့ Gypsy ကို14နှစ်သာရှိသေးတယ်ဆိုပြီးတစ်ချောင်းလုံးညှာထားခဲ့တာဖြစ်ပါတယ်။ငယ်စဉ်ကတည်းကနေအရွယ်ရောက်လာတဲ့အချိန်ထိတခါမှမိခင်မြေတားရဲလို့မရရှိခဲ့ပေနေစဉ်ငရေဘွားကိုဖျက်ဆီးနေတဲ့ Gypsy ဟာတနေ့မှာတော့ online ကနေ Nick လို့ခေါ်တဲ့လူတူဦးနဲ့တီကျွမ်းသွားခဲ့ပါတယ်။ဒီလိုနဲ့သူမမရဲ့လူမဆန်တဲ့လုပ်ရက်တွေကိုပြောပြလိုက်တဲ့အခါမှာ Nick ကဒီငရေဘွားကနေလွတ်မြောက်အောင်သူကူညီမယ်လို့ပြောခဲ့ပါတယ်။နောက်တော့သူတို့နှစ်ဦးဟာအပြင်မှာချင်းတွေ့ကြပြီးဒီဒီကိုလက်ဆဖြတ်ဖို့ပြန်စီခဲ့ပါတော့တယ်။တညမှာတော့နှစ်ခါ Gypsy တို့အိမ်ကိုရောက်လာခဲ့ပြီးသူတို့နှစ်ဦးဟာဒီဒီကိုတတ်လိုက်ပြီးတော့ထွက်ပြေးခဲ့ကြပါတယ်။ဒါပေမဲ့မကြခင်မှာပဲနှစ်ဦးစလုံးကိုဖမ်းမိသွားက Gypsy ကိုထောင်ဒဏ်10နှစ်ချခဲ့ပြီးနှစ်ကိုတော့တသက်တကျွန်းချမှတ်လိုက်ပါတယ်။ Gypsy ထောင်ဒဏ်ရှော့ပေါက်ခဲ့ရတဲ့အကြောင်းရင်းကတော့သူမတပွားလုံးဆိုးရွားစွာနှိပ်စက်မှုတွေခံခဲ့ရတာကြောင့်ပါ။ဒါပေမဲ့လေ10နှစ်မပြည့်ခင်အချိန်ကာလအတွင်းမှာသူမဟာတန်တိုင်နေအနောက်ကနေမကြခင်လွတ်မြောက်လာတော့မှာဖြစ်ပါတယ်။အပြင်လောကကိုတပံပြန်ရောက်လာတဲ့အခါမှာသူမတို့လောကကြီးကအရင်ချိန်နဲ့မတူဘဲအနှဲငယ်ချိုးမြေလာလိမ့်မလား။ဒါမှမဟုတ်မိခင်နေဆက်တာခံနေရတဲ့ဘဝကနေမိခင်ကိုပြန်တက်သူဆိုပြီးရွာရှာတဲ့အကြည့်တွေအောက်ကိုပြန်ရောက်သွားလိမ့်မလား။ပြိသက်ကြီးတို့ကရောသူမရဲ့လောက်ရကိုမှားတယ်လို့ထင်မိပါသလား။ Iris Mesh အသက်13နှစ်နဲ့ထောင်ချခဲ့သူဒီကောင်လေးကတော့အသက်13နှစ်နဲ့ထောင်ချခဲ့သူဖြစ်ပြီးသူ့ရဲ့ပြစ်ကတော့လေးနှစ်ပဲရှိသေးတဲ့ကလေးလေး Derek Robbie Eric ကိုတတ်ခဲ့တာကြောင့်ပါဒီလောက်အသက်အရွယ်လေးနဲ့လူတက်တယ်ဆိုတာကြားတော့မကြားရဲစရာကိစ္စကြီးပါဒါပြင်သူတတ်ခဲ့တဲ့သူကလေးနှစ်အရွယ်ကလေးလေးတဲ့ဖြစ်ပြခဲ့ဖို့အသေးစိတ်ကတော့သူဟာပန်းချန်ထဲမှာတူတဲလမ်းလျှောက်နေတဲ့ကလေးလေးကိုမြင်လိုက်တာကြောင့်သူကလေးကိုအနီးနားကတောအုပ်တစ်ခုကိုခေါ်သွားခဲ့ပြီးတော့ကလေးရဲ့ခေါင်းကိုကြောက်တုံးကြီးတစ်ခုနဲ့ထုကတတ်ပြစ်ခဲ့တာဖြစ်ပါတယ်ဘလောက်တောင်စိုးဝါတဲ့စိုက်ကိုလေဗျာအဲ့ဒီနောက်မှာတော့ Iris Mesh ကိုအလွန်ဆိုးရွားတဲ့ပြစ်မှုကြောင့်လူမှုနယ်ပယ်တွေကိုနောက်တစ်ချိန်ပြန်ဝင်လို့မရအောင်ထောင်ဒဏ်တသက်တကျွန်းချမှတ်ခဲ့ပါတယ်။ Alistair Pestermente 2022ခုနှစ်တုန်းကအသက်15နှစ်အရွယ် Alistair Pestermente ကိုအင်းင်းကြီးကိုတတ်ခဲ့တဲ့အဖြစ်အတွက်ထောင်ဒဏ်အနှစ်30ချမှတ်ခဲ့ပါတယ်။သူမတတ်ခဲ့တဲ့အမျိုးသမီးရဲ့နာမည်က Alice Pat လို့ခေါ်ပြီးသူမဟာဓာတ်ချောင်းကိုတုံးကအဆုံးတတ်ခဲ့တာဖြစ်ပါတယ်။ဒီလိုတတ်ခဲ့ရတဲ့အတွက်အကြောင်းပြချက်ကရေးရရမရှိပါဘူး။ဒီတိုင်းတတ်ချင်လို့တတ်တာလည်းဖြစ်နေပါတယ်။လူတက်မှုအပြီးမှာသူမဟာဒိုင်ယာရီစာအုပ်ထဲမှာအမတ်တရစာတစ်စောင်ရေးခဲ့ပါသေးတယ်။အဲ့ဒီထဲမှာရေးထားတဲ့စာကနေနာသူရဲ့အကြံရည်သူမိသားစုအတွက်ရင်ထူးမနာဖြစ်စေမှာတော့အသေးကြပါ။သူမရေးထားခဲ့တာကငါဒီတိုင်းတွေ့ရလူတစ်ယောက်ကိုတတ်လိုက်ပါတယ်တဲ့။ဒီပုံကတော့သူမရဲ့လက်ရှိပုံတမ။ဒါပြင်အန်အောစရာကောင်းတဲ့ချက်ကသူမဟာ2024ခုနှစ်မှာတတ်မှတ်ကာလမတိုင်ခင်ပြည်တံကနေကင်းလုတ်ခွင့်ရတော့မှာဖြစ်ပါတယ်။အတိတ်ဘယ်ကတော့မကြခင်မှာထောင်ကနေလွတ်လာတော့မယ်သဘောပေါ့။ Matt Morgan ဒါကတော့တသက်တကျွန်းချခံလိုက်ရတဲ့အခါမှာသွေးပြတ်မတက်ဝမ်းနေနေတဲ့တရားခံလေးတူရဲ့ပုံရိပ်ပါဒီကောင်လေးဟာဘာပြစ်လို့မိလို့တသက်တကျွန်းချမှတ်ခံရတာဖြစ်မလဲသူ့ရဲ့နာမည်က Matt Morgan ပါတနေ့မှာသူဟာသူ့ရဲ့ဆက်လေးနဲ့အရွယ်ညီလေးကိုထိန်းကျောင်းနေရင်းနဲ့မတော်တဆနေရင်ကိုမိစားနဲ့ပြစ်ခဲ့မိပါတယ်သူမိစားဟာတအိမ်လုံးကိုစိုးစိုးဝါးဝါးလောင်ကျွမ်းသွားစေခဲ့ပြီးအကျိုးဆက်ကတော့သူ့ရဲ့ညီလေး Joshua သူမိတဲ့ထဲမှာပါသွားခဲ့တာပါအဲ့ဒီဖြစ်ကြောင့်တသက်တကျွန်းချခံရတဲ့မှာတော့ Matt ဟာပူဆွေးပြီးတော့ရင်ကွဲမတက်ငိုကြွေးနေခဲ့ပါတယ်အဲ့ဒီချိန်ကသူ့ရဲ့အသက်ဟာ18နှစ်ပဲရှိသေးတာပါ။အမားတကူကြောင့်ညီလေးရဲ့အသက်ကိုရောသူ့ရဲ့ဘဝကိုပါဆုံးရှုံးလိုက်ရတာဖြစ်ပါတယ်။15နှစ်ရွယ်နီယာမာယာစိုက်ကိုပက်တွေဆိုတာရုပ်ရှင်ထဲမှာပဲရှိတယ်လို့ထင်ပါသလား။ရုပ်ရှင်ထဲမှာကြည့်ရတဲ့လူသက်သမားတွေထက်ပိုကြောက်ဖို့ကောင်းတဲ့အပြင်လက်တွေ့ဘဝကလူတယောက်ကြောင်ကြားဘူးကြလားဗျာ။ဒီတစ်ခါမှာတော့အထက်မှာပြောထားတဲ့ကလေးလူသက်သမားတွေထက်ပိုပြီးကြောက်စရာကောင်းတဲ့နီယာမာယာအကြောင်းကိုပြောပြပေးခြင်းပါတယ်။သူဟာတမိသားစုလုံးကိုအသက်15နှစ်အရွယ်မှာတတ်ပြစ်ခဲ့တာပါ။တညမှာနီယာမာယာဟာအကြောင်းပြချက်မရှိဘဲမိခင်ဖြစ်သူကိုတနက်နဲ့ပြစ်တက်ခဲ့လိုက်ပါတယ်။ခဏကြာမှာတော့
သူ့ရဲ့ညီဖြစ်သူဇက်ဖာနိုင်ယာထံသွားပြီးသူ့မိခင်ဖြစ်သူကိုတတ်လိုက်ပြီးဖြစ်ကြောင်းပြောပြခဲ့ပါတယ်။ဒါပေမဲ့ညီဖြစ်သူကသူ့စကားကိုမယုံဘဲနောက်ပြောင်နေတယ်လို့သာမှတ်ယူခဲ့ပါတယ်။ထို့အချိန်မှာနီယာမာယာဘက်ကတည်နေတဲ့မိခင်ဖြစ်သူရဲ့ဓာတ်ပုံကိုညီအားပြလိုက်ပါတယ်။ထို့ကညီဖြစ်သူကမယုံနိုင်ခြင်းဝန်ထမ်းချင်းများစွာနဲ့ဆုံးအပ်နေခဲ့ပြီးနီယာမာယာကတော့ဒီတခါမဲလဲပဲလို့ပြောပြီးသူ့ရဲ့ညီကိုပါတတ်ပြစ်လိုက်ပါတယ်။ခဏကြာမှတော့ညီမနှစ်ဦးနေတဲ့အခန်းထဲသွားပြီးသူတို့ကိုပါလက်စဖြောက်ပြစ်လိုက်ပါတယ်။အဲ့ဒီနောက်မှာတော့မနက်9နာရီအထိအလုတ်ကနေပြန်မလာသေးတဲ့ဖခင်ကိုအေကန်တဲကနေအတင်းဆောင်နေခဲ့ပါတယ်။ဖခင်ပြန်လာချိန်မှာတော့မြင်နေရတဲ့မြင်ကွင်းကြောင့်ယူမတက်ဖြစ်သွားခဲ့ပြီးအန်အောင်လို့မဆုံးသေးခင်မှာဒါပြည့်သူရဲ့လက်ချက်နဲ့မိသားစုနောက်ကိုလိုက်သွားခဲ့ရပါတယ်။ဒါပေမဲ့နေရမာယာရဲ့ယူသွတ်မှုတွေဟာဒီနေရာမှာတည်းရက်တက်မသွားပါဘူး။သူဟာငကိုကလေးကစီစဉ်ထားတဲ့အချိန်ဖခင်ကြောင့်တခုခုမောင်းသွားခဲ့ပြီးလူထက်တက်ဖို့လုပ်ခဲ့ပါသေးတယ်။ဒါပေမဲ့ကံကောင်းကျင်တော့သူ့ကိုအချိန်မီဖမ်းမိသွားခဲ့ပြီးမိသားစုကိုတတ်တဲ့အပြစ်အတွက်ထောင်ဒဏ်3တပ်နဲ့9နှစ်ချမှတ်လိုက်ပါတယ်။သူတေးပြီးတရေဖြစ်သွားရင်တော့အဲ့ဒီပြက်ကနေမလွတ်နိုင်တော့ပါဘူး Zachary Niger ဒီကလေးကလေအသက်14နှစ်အရွယ်မှာအဖေရင်းကိုပြတ်တက်ခဲ့တာကြောင့်တတတကြောချမှတ်ခံခဲ့ရတာဖြစ်ပါတယ်သူဟာသူ့ရဲ့ဖခင်ကို rifle တန်းနဲ့ပြတ်တက်ခဲ့ပြီးအကြောင်းရင်းကတော့သူ့ကိုအဖေဖြစ်သူကနေပေါင်းများတော့နှိပ်စက်ခဲ့လို့ပါတယ်တရားရုံးကနေထွက်ပြေးဖို့ကြိုးစားခဲ့တဲ့ရာဇဝတ်သားဒီလူကရုရှားတရားရုံးမှာမန်နေဂျာဘော်ကနေပြီးလွတ်မြောက်ဖို့ကြိုးစားခဲ့တဲ့သူဖြစ်ပါတယ်သူ့ရဲ့နာမည်ကတော့ Leonid Grazer လို့ခေါ်ပြီးအသက်18နှစ်သာရှိသေးပေမဲ့ကိုမရင်ရဲ့အသက်ကိုနှုတ်ယူခဲ့သူဖြစ်ပါတယ်။ကံကောင်းစွာနေပဲသူအခုလိုတရားခွင်ကနေလွတ်မြောက်ဖို့ကြိုးစားခဲ့တာကိုရဲအယားရှိတွေကတားနိုင်ခဲ့ပါတယ်။ဒီတယောက်ကတော့2018ခုနှစ်မှာတရားရုံးကနေထွက်ပြေးခဲ့သူဖြစ်ပါတယ်။ခလုံးထဲမှာတကားကပွင့်မှဖြစ်တဲ့အတွက်သူအခုလိုထွက်ပြေးလိမ့်မယ်လို့ဘယ်သူကမှမထင်ထားခဲ့ပါဘူး။ဒါပေမဲ့လေဒီလူကတငယ်ချင်းအကူကြီးနဲ့တကားကိုဖွင့်နိုင်ခဲ့ပြီးတရားရုံးကနေလွတ်မြောက်ဖို့ထွက်ပြေးနိုင်ခဲ့ပါတယ်။ဗီဒီယိုကိုကြည့်လိုက်မယ်ဆိုရင်သူ့ရဲ့တငယ်ချင်းကခလုံးနားမှာနေပြီးတကားကိုဖွင့်ပေးလိုက်တာမြင်နိုင်ပါတယ်။အခုလိုတရားကြုံကလေးအစီအစဉ်တကြားလွတ်မြောက်နိုင်အောင်ပြေးနိုင်ခဲ့တယ်ဆိုပေမဲ့မကြခင်မှာပဲပြန်ပြီးအဖမ်းခံခဲ့ရပါတယ်။ဒီအမျိုးသမီးတွေကတော့တရားကြုံကနေအကျဉ်းတောင်ကိုထွက်ခွာဖို့ကားပေါ်တက်နေကြတာဖြစ်ပြီးအဲ့ဒီထဲမှာမှအမျိုးသမီးနှစ်ဦးကတော့ကားအုပ်ကနေလိုက်ပြီးတော့ထွက်ပြေးဖို့ကြိုးစားခဲ့ပါတယ်။ဒါပေမဲ့လည်းကံကောင်းစွာနဲ့ပဲသူတို့ကိုမြင်သွားတဲ့ရဲကြောင့်ပြန်ပြီးအဖမ်းခံခဲ့ရပါတယ်။ဝါရှင်တန်မြို့မှာဒီတန်တရားရှိသူနှစ်ဦးကတရားကြုံကနေထွက်ပြေးသွားခဲ့တာပါ။အဲ့ဒီချိန်မှာပဲတရားသူကြီးကသူ့ရဲ့ဝတ်စုံကိုချုပ်ပြီးဒီလူနှစ်ယောက်နောက်ကိုပြေးလိုက်သွားခဲ့ပါတယ်။အန်ဟောစရာကောင်းတာကတရားသူကြီးကဒီထွက်ပြေးသွားတဲ့လူနှစ်ယောက်ကိုတကယ်ပဲဖမ်းမိခဲ့ပါတယ်ဟုတ်ကဲ့ပါဒီနေ့တင်ဆက်ပေးခဲ့တာကစိုးရွားတဲ့လူတက်မှုတွေကိုကျူးလွန်ခဲ့ကြတဲ့ဆယ်ကျော်သက်လူတွေအကြောင်းဖြစ်ပါတယ်။နောက်နေ့တွေမှာလည်းဒီလိုစိတ်ဝင်စားစရာကောင်းတဲ့အကြောင်းအရာတွေကိုနေ့စဉ်တင်ဆက်ပေးတော့မှာဖြစ်လို့ကျွန်တော်ရဲ့ channel လေးကိုလည်း like and subscribe လုပ်သွားပေးဖို့မမေ့ပါနဲ့ခင်ဗျာ။